ဒီနေ့တော့ House of the Dragon ရဲ့ Season 2 Episode 4အကြောင်းကိုဆွေးနွေးမယ်။ဒီ episode ကတော့လူတော်တော်များများညွန်နေတဲ့ episode လို့ပြောလို့ရတယ်။နောက်ပြဒီ episode မှာပွဲစာကြမ်းပြီ။ဒီ Dance of the Dragon ရဲ့ဒီစစ်ပွဲကြီးရဲ့ပေါ့နော်။ငကားတွေပါတယ်ပထမဆုံးတိုက်ပွဲလို့ပြောလို့ရတယ်။အခုဒီတိုက်ပွဲမှာဆိုရင်ငကား3កောင်ပါသွားတယ်။အဲပို့ game တို့မှာတော့ဆိုလို့ရှိရင်ဒီငကားတွေတိုက်တာငါအချင်းချင်းတိုက်တာပေါ့နော်အဲ့ဒါကိုသိမမြင်လိုက်ရအဲ့တော့ဒီမှာကြည့်ရတော်တော်လေးကိုမိုက်တယ်ပေါ့နော်ပြီးတော့ဒီ episode ကလို့ major episode တွေ major happenings တွေများများဖြစ်သွားတဲ့ episode လို့ပြောလို့ရတယ်ပေါ့နော်အားကြောင့်မလို့အခု episode 4ကိုကြည့်ကြမယ်အားလုံးညွန်နေတဲ့ငကားဘတ်တယ်ကနေစပြောကြမယ်ဒီဘတ်တယ်ကတော့ Christine ကိုနဲ့အင်မွန်ပေါင်းပြီးတော့ဆင်နိုင်ထောင်ချောက်လို့ပြောလို့ရတယ်လူတွေကသူတို့ကိုကင်းစံနေထွက်သွားပြီးတော့ဟယ်ရင်ဟိုးကိုသွားသိမ့်မယ်ထင်နေကြတာဒါပေမဲ့သူတို့ကဘယ်ဘက်ကိုမသွားဘဲနဲ့ညာဘက်မှာရှိတဲ့ကမ်းနားတစ်ယောက်ကမြို့တွေကိုလိုက်သိမ့်တယ်နောက်ဆုံး Rock Rusty ပါသွားတယ်အဲ့နားတစ်ယောက်က House တွေက Renira အတွက်တကယ်လှုပ်ထားတာဒါပေမဲ့တချို့ House တွေဆိုရင်ပြန်အောင်မတိုက်ဘူး House Rusty နဲ့ Stone Wall ဆိုရင်ပြန်မတိုက်ဖဲနဲ့ခိုးရတဲ့တည်နဲ့သွားပေါင်းလိုက်တယ် Baby Killer ဘက်ကမပေါင်းချင်လို့ဆိုပြီးတော့ဒါ auto ရဲ့ရှစ် episode တွေမှာခြားထားတဲ့အကွက်တွေ effect ဝင်လာတယ်ဆိုတာကိုပြတာ The Scandal ကိုတချို့ပြန်တိုက်တဲ့တက်တွေကလည်းမနိုင်ဘူးနောက်ဆုံးဒူးထောက်ရှုံးပေးလိုက်ရတယ်အဲ့တော့ခိုးရတက်ကြီးက Rock Rush ရောက်တဲ့အခါမှာတော်တော်အင်အားကြီးနေပြီအ ਨੇ ဆုံး3စလောက်ဖြစ်နေပြီပြီးတော့တခုသတိထားမိကြလားမသိဘူးခိုးကညံရှိရလို့ပဲပြောရမလားအာမရိုင်းတယ်လို့ပဲပြောရမလားမသိဘူးပေါ့နော်သူဒီ Rock Rush ရဲ့ tag ကိုသွားသိမ်းတော့ဟာသူ့တက်တဲ့နောက်မှဝင်လာတဲ့လူတွေကိုရှေ့ကနေထားပြီးတိုက်ခိုင်းတာပုံစံမင်းအရင်သေးဆိုပြီးတော့သူ့ရဲ့ high tower တက်သားတွေကိုကြတော့နောက်မှာထားထားတယ်ဝတ်ထားတဲ့ armor တွေကိုကြည့်လို့ရှင်သိတာတယ် high tower တက်သားတွေဝတ်ထားတာချားလူနဲ့မတူဘူးအဲ့တော့သူ့ original တက်သားတွေကိုစိတ်လုံထားရပုံပေါက်တယ်ဒါပေမဲ့သူတို့ဘာလို့ Rock Rush ကိုသွားသိမ်းတာလဲပေါ့နော်အဲ့ရဲတိုင်းရဲ့ location အနေနဲ့ကတော့အရန်တော့အရေးမပါဘူးဒါပေမဲ့ဒီ Rock Rush ရဲ့ Lost Dungeon က Renira ရဲ့ဝါကောင်ဆယ်မှာရှိရ Renira ကလူတွေကသူ့ဘက်ကိုပါပေးမယ်လို့ပြောနေပေမဲ့သူ့ဘက်ပါပြီးတဲ့လူတွေကိုသူဘာမှပြန်မလုပ်ပေးနိုင်လို့ရှိရင်တော့သူတောင်းဝန်မကြီးရရောက်မယ်ပေါ့နော်အဲ့တော့သူတစ်ခုခုတော့လုပ်ကိုလုံးမရမယ်ဒါပေမဲ့သူ့မှာပြန်တိုက်ဖို့အတွက်မြေပြင်မှာတက်သားတွေမရှိဘူးအဲ့တော့ तू ကငကားနဲ့သွားပြီးတော့ကုညီမှန်ရမယ်အဲ့ဒါကိုခိုးနဲ့အင်မွန်ကလည်းအဲ့လိုမျိုးဖြစ်အောင်လို့ဆိုပြီးတော့ပလန်ချထားတာအဲ့တော့နောက်ဆုံး Rainy Scar Volunteer လုပ်ပြီးထွက်သွားရောအဲ့မှာ तू ထောင်ချောက်တယ်မိသွားတယ်ရီယာတကူကတခြား Dragon Rider တွေကသူတို့ငကားတွေကို Valerian လိုမျိုးစကားပြောပေမဲ့ Aegon ကအင်္ဂလိပ်လိုပဲပြောတယ်အဲ့ဒါက तू ငငယ်ကစာသိမ့်မလုပ်ထားတာကိုပြတာရှေ့အစင်းတစ်ခုမှာဆိုရင်သူ့ညီနဲ့သူစကားပြောလို့ကလေဟိုကဗလီရီယန်လို့ပြောတာကိုတခြားပြန်မပြောနိုင်ဘူးစာကြောင်းလေးတစ်ခုတောင်သူမနှဲပြောနေရတယ်ဒါတောင်မှန်တာမဟုတ်ဘူးအဲ့တော့ तू တိတ်မတော်တိတာနေဒါပေမဲ့ तू နဲ့သူ့ငကားတွေ့ရအခန်းလေးရချစ်ဖို့တော့ကောင်းတယ်ဘသူဘလို့ထင်ထင် Sunfire ကဒီ Aegon ကိုတော့ချစ်တဲ့ပုံပေါက်တယ်ပေါ့နော်ခေါင်းလေးပုတ်ပြီးရအခန်းလေးဆိုလို့ရှိရင်ချစ်เสียရလေအီဂွန်လည်းတော်တော်ကန်ဆွဲလို့ပြောလို့ရတယ်တခြားပြန်စဉ်းစားကြည့်လိုက်လို့ရှိရင် तू စွန့်မြေပြင်ကိုအဲ့အချိန်ကွတ်တီရောက်လာလို့သာ तू ခံလိုက်ရတာ15မိနစ်လောက်သာနောက်ကျလို့ရှိရင်အီမွန်နဲ့ရီနီစ်ရဲ့ fight ကပြီးနေတော့ပြီး तू လည်းအေးစေးစေးလေးအောင်ပွဲဝင်ခွင့်လိုက်ရုံပဲ15မိနစ်လောက်ဆိုရလို့ရှိရင်လည်းအီမွန်ကစောင့်ခိုင်းမှာမဟုတ်ပြန်ပြန်ခိုင်းမှာဒါမှမဟုတ်လို့ရှိရင်လည်းဒီအစတွေကအတူတူရှိနေလို့ရှိရင်ရီနီစ်လောက်တာအဲ့လောက်ခံချင်မှခံလိုက်ရမှာသူလည်းတော်တော်စိုးရမဲ့ကံပါလာလို့အခုခံလိုက်ရတာပေါ့နော်ဒါပေမဲ့မေးစရာတစ်ခုရှိတာကအီမွန်ကတမင်လုံးလိုက်တာလားအစတည်းကပလန်ချထားတာလားပေါ့ဦးတင်တာကတော့ तू ဒီလိုလုပ်ဖို့အစတည်းကပလန်မရှိလာဘူးဘာလို့လဲဆိုတော့အီဂွန်ရောက်လာတော့က तू အံ့ဩသွားတယ် stupid လို့တောင်ခေါ်လိုက်တယ်ဒါပေမဲ့ तू အဲ့မှာအခွင့်အာဏာအီဂွန်အမြင်ကတ်တာနဲ့ဒီကောင်ခံစေဆိုပြီးတော့လွတ်ပြေးလိုက်တာဖြစ်လာတယ်အဲ့လိုလဲဆိုတော့ तू လှုပ်ချင်လဲပေါ်တင်လို့လို့မရဘူးစစ်မြေပြင်မှာလူတွေကအများကြီးပဲသူတို့ကိုလှမ်းကြည့်နေမှာပေါ့အဲ့တော့ तू ကမီလီဆိုလှုပ်တယ်လို့လို့နဲ့နှစ်ကောင်လုံးကိုလှုပ်ပလိုက်တာတစ်ချက်ကုန်နှစ်ချက်ပြက်ပေါ့ Sunfire ကတော့မီလီနဲ့ရှင်ငယ်သေးတယ် experience လည်းနည်းတယ်ဆိုတော့ရှင်မချနိုင်ဘူးခံလိုက်ရတယ်တနာဖို့ကောင်းတယ် byte တွေရောတောင်းပန်နေတော်တော်ထိသွားတယ်ဒါပေမဲ့တေတော့မတေဘူးဒီတိုက်ပွဲမှာ Rainis နဲ့ Milis ပဲတေသွားတာအချို့လူတွေကတော့ Rainis ကပြင်းရင်လွှဲရသားနဲ့ဘာလို့ပြန်လှည့်ပြီးတိုက်တယ်လဲဆိုပြီးမေးကြတယ်။ဒါပေမဲ့တခြားစဉ်းစားကြည့်လိုက်ရင်တော့ရှင်းတယ်ထင်တယ်။
ရင်းနှီးစ်ကဒီကိုရောက်လာတယ်ဆိုတာကကက်ဆယ်ကိုဒဖန်လုပ်ကိုရောက်လာတာအခုလို့မီးလေးတစ်ချက်နှစ်ချက်မှုတ်ဖေးကကိုတွေ့တော့ပြန်ပြေးသွားရဆိုရင်လူတွေကသူဘယ်လိုမြင်မလဲသူတောင်းဝန်မကြီးရရောက်မှာပေါ့သူတို့ဘက်ကနေကက်ဆယ်ကိုဒဖန်လုပ်ပြီးနေတဲ့လူတွေကိုထားဝါလို့မှမြင်ရအဲ့တော့ပြန်တိုက်ကိုတိုက်ရမယ်ပြီးတော့သူ့ငကားလည်းအရင်တော့မသိဘူးဖေးကပူကြီးပြီမဲ့မီးလေးစ်ကပူမြန်တယ်အဲ့တော့ chance ရှိရဆိုပြီးတော့လှုပ်လိုက်တယ်ဒါပေမဲ့မအောင်မြင်သွားချင်ဘူးပေါ့နော်အဲ့တော့ဒီတိုက်ပွဲကတော့ Granny ဘက်ကနိုင်သွားတဲ့တိုက်ပွဲပေါ့ဒါပေမဲ့ငကားရိအနေနဲ့ကတော့တစ်ဖက်တစ်ကောင်စီပြုတ်သွားလို့ပြောလို့ရတယ်အမှန်အေးကွန်းသာမရောက်လာဘူးဆိုရင်အများကြီးညနာဆုံးရှုံးမှုမရှိဘဲနဲ့တော့နိုင်တယ်အေးကွန်းဘာဖြစ်သွားလဲတော့ဒီ episode မှာမပြဘူးတေးလားရှင်လားတော့မသိဘူးတချို့ကလည်းတာဂီဗီယန်တွေကမိကိုခံနိုင်တယ်ထင်နေရဂိမ်းမော့ဒရုန်းတွေကဒနီရစ်လိုမျိုးပေါ့နော်ဒါပေမဲ့အဲ့လိုမဟုတ်ဘူး Daenerys က special case စာအုပ်ထဲမှာဆိုလို့ရှိရင် Daenerys ကနဂါးတွေဥပေါက်လာတဲ့အခန်းတစ်ခုထဲမှာပဲ fire immune ဖြစ်တာလုံးဝကြီးကိုမီးကိုခံနိုင်တာမဟုတ်ဘူးအဲ့တော့တခြား Targaryen တွေအကုန်လုံးမီးလောင်နိုင်တယ် Sunfire လို့နဂါးတောင်မှမီးလောင်နေရဆိုတော့လူတွေဆိုရင်တော့ပြောမနေနိုင်ဘူးပေါ့နော်အဲ့တော့ဒီတိုက်ပွဲမှာကနဂါးတွေပါလာတော့ရှိရတဲ့ပွဲထဲလည်းအသေးများတယ်။မီးရွေလောင်းပြရကြပြီးတော့သေကြတယ်။တချို့ကငကားတန်တင်းခံပြီးတော့သေသွားရအောင်ရှိသေးတယ်။ဒီစင်းရိုက်ထားတာကတော်တော်လေးကိုမိုက်တယ်။ငကားတွေဖိုက်တာကလည်းတဘာဝပို့ပြီးတော့ကြားရပေါ့နော်။ဒီစင်းကိုဒီဒရိုက်တာကပေါ့နော်။သူအပြင်မှာတင်းငက်တွေအချင်းချင်းဖိုက်တဲ့ဟာကိုအခြေခံပြီးရိုက်ထားတယ်လို့ပြောတယ်။ပြီးတော့ပိုးအနေနဲ့နောက်သဘောကျတာတစ်ခုကဆာဂေဝင်းဟိုက်တာပါ။သူ character လည်းအခုဆိုစတွေ့တော့လည်းလုံးဝမတူတော့ဘူးအစတော့ကဘဝင်မြင့်မြောမြောကြောမြောဖြစ်နေတာဒါပေမဲ့တိုက်ပွဲတွေအများကြီးလည်းတိုက်ပြီးတော့လူကနည်းနည်း grounded ဖြစ်လာရပေါ့မျက်နှာဆိုလည်းစုပ်စုပ်ပြက်ပြက်လေးဖြစ်နေရဲ့ makeup လည်းကောင်းတယ် character development ဖြစ်လာတာဆိုတာကိုပြထားတာအဲ့လိုဒီတိတိတိလေးတွေကို attention ပေးထားတာလေးတွေကိုတော်တော်သဘောကျတယ်ဒီ episode မှာတော့ demon ကဘာလုပ်နေလဲဆိုတော့ heron home မှာရှိနေတော့မယ်သူက Riverlands ကြီးကတက်သားတွေကိုသူ့ဘက်ဘက်ကိုလိုက်ဆူနေတာဒါပေမဲ့သူ့လောက်ကထင်တယ်လောက်မလွယ်ဘူးဖြစ်နေတယ်ဘာလို့လဲဆိုတော့ Riverlands ကြီးကိုအုပ်ချုပ်တဲ့ Lord Dalia ကနေမကောင်းဖြစ်ပြီးတော့အဲ့ရပေါ်ရောက်နေပြီအဲ့တော့သူ့မီးလေးကပဲတောင်းယူပေးနေရတာဒါပေမဲ့ကောင်းတဲ့ငင်းငယ်လေး Lord လည်းမဖြစ်သေးဘူးဆိုတော့သူ့လက်အောက်က House ကိုမနိုင်ဘူးအောက်ကလူတွေကလည်းလှုပ်ချင်တာလှုပ်နေကြတယ်အဲ့တော့ Demon ကသူ့ခိုင်းလောက်ရမဲ့လူတစ်ယောက်ကိုလိုက်ရှာနေတာဒီမှာဘာလို့ပြန်တွေ့ရလဲဆိုလို့ရှိရင် season 1က Rhaenyra ကိုတင်တောင်းတယ် William Blackwood ကိုပြန်တွေ့ရတယ်။ကောင်လေးကလည်းနည်းနည်းကြီးလာပြီးနည်းနည်းကြီးကောင်းလာပြီ။ Blackwood ကြီးက Rhaenyra ဘက်က declare လုပ်ပြီးသားဆိုတော့ Demon ခိုင်းတာလုံးမဲ့ပုံတော့ပေါက်တယ်။notice ဝင်စားစရာတစ်ခုကတော့ Demon အိမ်မက်တွေပေါ့။သူလည်းတည့်ရတည့်ရပို့ပြီးယူးယူးလာတယ်။ episode အစမှာတော့က Rhaenyra အငယ်မလေးနဲ့တွေ့တယ်။ပြီးတော့သူ့အရင်မိန်းမ Lena ကိုတွေ့တယ်။နိုင်မှာတခုမှာသူကသူပြန်တွေ့ရယ်ဒါပေမဲ့အင်မွန်တို့မျက်စိတစ်ဖက်ဖုံးတဲ့ပုံစံဖြစ်နေရယ်ဒါပါရီကိုဆိုလိုရလဲတော့မသိဘူးသူ guilty ဖြစ်လို့လားအကြမ်းမြင်ရတာလားဓမ္မမဟုတ်လို့ရှိရင် Ellis Rivers တိုက်လိုက်တဲ့ juice နဲ့ရောဆိုင်လားပေါ့နော်ပြောတော့မပြောတတ်ဘူးတေချာတခုကတော့တခုခုတော့ဖြစ်နေပြီ Green Council မှာလည်း Larys က Demon ကို Harrow ကိုပေးပြီးဆွတ်ထားလိုက်ဆိုပြီးပြောရယ်အဲ့လိုဖြစ်မယ်ဆိုတာသိလို့လားတော့မသိဘူး Drift မှာကတော့ရှေ့ episode မှာ introduce လုပ်ခဲ့တဲ့ Adam နဲ့ Ellie ကဘသူတွေလဲဆိုတာကိုအပြေပေါ်သွားပြီ။သူတို့က Collis ရဲ့ bastard သားတွေ။စောင့်ထဲမှာတော့ဒါမသိမချမြည်များဖြစ်နေတဲ့ကိစ္စပေါ့နော်။ဘာလို့လဲဆိုတော့ Collis ကဒီကောင်လေးနှစ်ယောက်ကသူ့သားလင်းတော်ရဲ့ bastard တွေပါလို့ဆိုတာကိုပြောတယ်။ဒါပေမဲ့ show မှာတော့ရှင်းပါတယ်။ Rhaenys ကိုယ်တိုင်လည်းသိတယ်။ Collis လည်းမငြင်းဘူး။အဲ့တော့သူတို့နှစ်ယောက်လည်းဘလူရိုးကဆက်ပါမလဲဆိုတာကိုစောင့်ကြည့်ရမှာပေါ့။ကဲဒါကတော့ပိုးရဲ့အမြင်လေးပါ။တခြားလူတွေရောဘလူမြင်လဲဆိုတာလေးကိုပြောပြချင်လို့ရှင်ကွန်မန့်မှန်းခဲ့ပြီးနော်။အခုလိုပိုးရဲ့ဗီဒီယိုလေးကိုနားထောင်ပြီးရတဲ့အားလုံးကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုသဘောကျတဲ့ community ဖြစ်နေဆိုလို့ရှင်နော် Facebook မှာ like ရှင်နဲ့ YouTube မှာ like and comment လုပ်ပြီးတော့ community ပေးလို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်တတား။